စစ်ကောင်စီက2023ခုနှစ်ဩဂတ်လမှာယူကပ်ပွဲကျင်းပဖို့ကြိုးစားနေတာကြောင့်မြန်မာပြည်ရဲ့မှာ Digital Internet အသုံးပြုတာတွေကိုပိုထိန်းချုပ်ပြီးသူတို့ကိုစန့်ကျင်တော်လှန်နေတဲ့အင်အားစုတွေအပေါ်ဖိနှိပ်မှုတွေပိုပြင်းထန်လာနိုင်တယ်လို့တော်လှန်ရေးအင်အားစုတွေနဲ့လေ့လာသူတွေကသုံးသပ်နေကြပါတယ်စစ်ကောင်စီကသူတို့အကောင့်ထဲပေါ်နေတဲ့ရွေးကောက်ပွဲအထမြောက်အောင်အာဏာရှင်စန့်ကျင်တော်လှန်ရေးမှာအရေးပါတဲ့အင်တာနက်ရေဝန်ကိုပို့ပြီးဖိနှိပ်လာနိုင်တယ်လို့လွတ်လပ်သောထုတ်ဖော်ပြောဆိုခြင်းမြန်မာ FVM ရဲ့ဒါရိုက်တာမတ်ရည်ရနနာသိန်းကပြောပါတယ်သူတို့ဒီ2023မှာဆိုရွေးကောက်ပွဲယူကောက်ပွဲဆိုပြီးတော့မှအိမ်မက်မက်ပြီးကြေညာနေကြတဲ့ဟာမျိုးတွေရှိတယ်ပေါ့နော်အဲ့လိုအနေထားမှာဆိုရင်ကျွန်တော်တို့အရင်ဆိုရင်နေကိစ္စကမြန်မာပြည်ထဲမှာကျွန်တော်တို့ဒီအာနာစတိန်ကစားအခြေအနေလိုမျိုးပေါ့နော်ဒီ nightly internet shutdown ဖြစ်ခဲ့တယ်လို့မျိုးပေါ့နော်ညစဉ် internet ဖြတ်တောက်တာမျိုးတွေဖြစ်ခဲ့တယ်လို့အဲ့လိုမျိုး open ended ဖြစ်တဲ့အမိန့်ကြေညာချက်တွေထုတ်ပြီးတော့ဘယ်အချိန်မှပဲဒီအမိန့်ဟာဟိုတက်ရောက်မှုကုန်ဆုံးမလဲဆိုတာမသိတဲ့ကြေညာချက်တွေနဲ့ပေါ့နော်ဟို internet ဟိုဖြတ်တောက်တာတွေပေါ့နော်ဒီတာဒီနေရာဒေတာတွေတက်ခတ်ထားပြီးတော့မှထပ်မံပြီးတော့မှဖြတ်တောက်တာတွေပေါ့နော်ပြီးတော့အသုံးပြုသူတွေရဲ့လုံခြုံရေးပေါ့နော်ဒီ VPN တွေဘာတွေအသုံးပြုတာတွေကိုဖန်ဆီးတာစီအရေးယူနေရည်လုပ်တယ်နောက်တစ်ခါကျတော့အသုံးပြုသူတွေရဲ့ data တွေကနေတဆင့်လိုက်လို့ရနေတာပေါ့နော်သူတို့အနေနဲ့ဒီဖန်ဆီးလို့ရနေတဲ့အခါကျတော့အဲ့လိုအနေထားမျိုးမှာဆိုလို့ရှိရင်တော့ခုပြည်တွင်းမှာမဖြစ်မနေဒီ internet တွေကိုဒီထောက်ပံ့ထားတဲ့ internet တွေကိုပဲသုံးနေရတဲ့ပြည်သူတွေအနေနဲ့ကတော့ကိုယ့်ရဲ့ဒီ digital လုံခြုံရေးကိုအထူးပို့ပြီးယူဆိုင်တဲ့နေလို့လည်းထင်တယ်ပေါ့ American ခြေဆိုင် Freedom House အဖွဲ့လွတ်လပ်သောထုတ်ဖော်ပြောဆိုခြင်းမြန်မာ FVN တို့ရဲ့2022ခုနှစ်အတွင်းအွန်လိုင်းလွတ်လပ်ခွင့်အကဲဖြတ်တဲ့အစီရင်ခံစာတွေအရမြန်မာပြည်ဟာအင်တာနက်လွတ်လပ်မှုမရှိတဲ့နိုင်ငံတွေကတနိုင်ငံအဖြစ်ဖော်ပြခံထားရပါတယ်။နိုင်ငံပေါင်း80ရဲ့အင်တာနက်လွတ်လပ်ခွင့်ကိုစစ်တမ်းကောက်ယူထားတဲ့ Freedom House အဖွဲ့ရဲ့အစီရင်ခံစာအရ22နိုင်ငံကိုအင်တာနက်လွတ်လပ်မှုမရှိသောနိုင်ငံတွေအဖြစ်သတ်မှတ်ခဲ့တာပါ။အဲ့ဒီထဲမှာမြန်မာကဒုတိယနေရာမှာရှိနေပြီးသူနောက်မှာတရုတ်တနိုင်ငံပဲရှိပါတော့တယ်။ဒီတစ်နှစ်အတွင်းအင်တာနက်လွတ်လပ်ခွင့်အဆင့်အဆိုးဝါးဆုံးကျဆင်းတဲ့နိုင်ငံတွေထဲမှာရုရှား၊ဆူဒန်၊လစ်ဗျားတို့နဲ့အတူမြန်မာပါထည့်သွင်းဖော်ပြခံထားရတာပါ။ရန်ကုန်မြို့ပဇွန်တောင်ဘူတထောင်လူငယ်များသပိတ်ကော်မတီကမတ်ဂျူဝဲကဆိုရှယ်မီဒီယာပေါ်မှာတော်လှန်ရေးနဲ့ပတ်သက်တာမလုပ်ရဲအောင်ရွေးကောက်ပွဲကိုမဝေဖန်ရဲအောင်အင်တာနက်ကတည်းကစောင့်ကြည့်ဖန်ဆီးအရေးယူတာတွေပိုများလာနိုင်တယ်လို့ပြောပါရယ်။ရွေးကောက်ပွဲကာလနီးလာတာနဲ့များဒီစစ်ကောင်စီဘက်ကနေပြည်သူတွေကိုရွေးကောက်ပွဲမှာပါဝင်ဖို့အတွက်မဖြစ်ဖြစ်တဲ့နည်းတွေသုံးပြီးတော့သူတို့တွေရွေးကောက်ပွဲအနိုင်ရအောင်လုပ်မယ်ဆိုတဲ့အခြေအနေမျိုးတွေကဖြစ်ကိုဖြစ်လာမှာသူတို့ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့ဟိုပြည်သူလူထုဘက်ကနေဘာမှမကောင်းတာဝေဖန်ခွင့်ကိုသူတို့လုံးဝမပေးဘူးတကယ်လို့ဝေဖန်တဲ့ post တွေဒီ comment တွေတွေ့လာပြီဆိုလို့ရှိရင်လည်းဒီဒလန်လေးအနေနဲ့ကဒီစစ်ကောင်စီဘက်ကနေဟိုဖန်တီးထားတဲ့ဒီ Telegram channel တို့ Facebook ပေါ်က page တွေအဲ့လိုမျိုးတွေမှာသတင်းသွားပေးပြီးတော့ဒီဝေဖန်တဲ့ပြည်သူတွေကိုဖန်ဆီးတဲ့နှိပ်စက်တယ်ဆိုတဲ့အခြေအနေမျိုးတွေရအောင်လည်းသူတို့လုပ်ကြမှာပဲအဲ့လိုလုပ်တဲ့အခါကျမှပြည်သူလူထုအနေနဲ့ကဒီရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့သူတို့စန့်ကျင်တဲ့အနေအထားမျိုးတွေဘာမှဟိုအင်တာနက်ပေါ်မှာမတင်တဲ့အခါကျလို့ရှိရင်စစ်ကောင်စီအနေနဲ့ကနိုင်ငံတကာကငါတို့တွေအခုပြုလုပ်မယ်ဒီရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့မြန်မာပြည်ကဟိုပြည်သူပြည်သားတွေအကုန်လုံးကဘာမှဝေဖန်တာမျိုးတွေမရှိဘူးဆိုတဲ့ပုံစံမျိုးသူတို့ကလုပ်ချင်တယ်။ Digital Internet အသုံးပြုသူတွေရဲ့အခွင့်အရေးချိုးဖောက်ပြီးဖန်ဆီးထောင်ချနေတဲ့စစ်ကောင်စီရဲ့လှုပ်ရက်ဟာတရုတ်ထက်ပိုဆိုးနေတယ်လို့ Free Expression မြန်မာ FVN အဖွဲ့ရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။internet score တစ်ခုလုံးမှာကတရုတ်ရဲ့အထက်မှာရှိနေပေမဲ့လို့ပေါ့နော်ဒီလက်လက်မှီမှုပေါ်မှာတားဆီးများဖြစ်တဲ့အောက်မှာဆိုလို့ရှိရင်ဒီကာလအကြာရှင် internet ဖြတ်တောက်ထားခြင်းပေါ့နော်အဲ့ဒီအချက်နဲ့နောက်တစ်ခါကျတော့ဒီအသုံးပြုသူအခွင့်အရေးချိုးဖောက်မှုရဲ့အောက်မှာပေါ့နော်ရှိတဲ့ဒီ online ပေါ်မှာဒီတက်ကြွလှုပ်ရှားသူတွေတက်ကြွလှုပ်ရှားမှုတွေအတွက်ဖန်ဆီးအရေးယူဖြစ်ပေးတာတွေပို့ပြီးတော့မှတိုးပွားလာတယ်ကျွန်တော်တို့ဖန်ဆီးပြီးအရေးယူတဲ့အခါမှာ unity အဖြစ်ဆုံးထောင်တန်းနေပေးတာပြီးလို့ရှိရင်ဖန်ဆီးတဲ့အခါကျလို့ရှိရင်လည်းဖက်စစ်လိုမျိုးကြမ်းဖက်မှုတွေဒီကဒီဖန်ဆီးခံထားရတဲ့သူပေါ်မှာကျူးလွန်တာပေါ့နော်ဆိုတော့အဲ့လိုအချက်သေးသေးလေးတွေမှာကြောတရုတ်နဲ့အများကြီးကွာတယ်တရုတ်ထက်ဆိုးတယ်ပေါ့နော် FVN ရဲ့ director မတ်ရင်ရနာသိမ်းပြောသွားတာပါမြန်မာပြည်ရဲ့အင်တာနက်အသုံးပြုခွင့်ဟာစစ်တပ်အာဏာသိမ်းတဲ့နေ့ကစပြီးဇက်တိုက်ကျဆင်းလာတာလို့ဆိုပါတယ်ရန်ကုန်မြို့ကန်တဦးပြောတာကမလုံးလုံးမှုကတော့ဆိုးလာတာတော်တော်လေးဆိုးလာတယ်ဗျဘယ်လောက်ထိဆိုးလာလဲဆိုလို့ရှိရင်ဒီအရင်တော့ကဆိုလို့ရှိရင် VPN ခံရမယ်ပြူရမယ် VPN မခံရင်တုံးလို့မရဘူးဒါပေမဲ့ VPN ခံရင်ဖမ်းမယ်ဆိုတဲ့အဆင့်လောက်လေးတော့ပဲကျွန်တော်တို့ကစိုးရင်ခဲ့ရတာအခုကနောက်ပိုင်းဘယ်လောက်ထိဆိုးလာလဲဆိုရင်တချို့ post တွေမှာမီဒီယာတွေကနေတင်လိုက်တဲ့ post တွေပါပဲဖြစ်ဖြစ်တာမန်လူတွေကတင်လိုက်တဲ့ post တွေမှာပဲဖြစ်ဖြစ်အဲ့ဒီမှာ comment ရေးဖို့တောင်းမှကျွန်တော်တို့ဒါအကြောင်းရင်းမှုတွေလူတော်များများဖြစ်လာကြရတယ်ဗျာဖုန်းနဲ့အင်တာနက်ကနေတဆင့်ခြေရာခန္ဓာကိုရှောင်ရှားနိုင်တဲ့ VPN နည်းပညာကိုသုံးရင်ထောင်ဒဏ်3နှစ်အထိချလို့ရတဲ့ cyber လုံခြုံရေးဥပဒေကိုပြဋ္ဌာန်းဖို့စစ်ကောင်စီကစူးစမ်းနေတာဖြစ်ပါတယ်
ဒါပြင် online ပေါ်မှာလှုံ့ဆော်ရေးသားတာတွေကို အားပေးကူညီတာ like ပေးတာ ထပ်ဆင့်မျှဝေတာတွေကိုလည်းစောင့်ကြည့်ပြီးအကြံဖတ်မှုတိုက်ဖြတ်ရေးဥပဒေ ရာသီသက်ကြီးဥပဒေ electronic ဥပဒေတို့နဲ့အရေးယူမယ်လို့စစ်ကောင်စီကကြေညာထားပါတယ် သူတို့တားမြစ်ထားတာကိုကျူးလွန်တယ်လို့ယူဆတဲ့လူမှုကွန်ရက်အကောင့်အသုံးပြုသူတွေကိုဖမ်းဆီးရေးယူနေတယ်ဆိုတာကိုလည်းတက်မတော်ကာကွယ်ရေးဦးစီးချုပ်ယုံ website ကနေတဆင့်နေ့စဉ်သတင်းထုတ်ပြန်နေပါတယ်စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းကတော့ NUG CRPH တို့နဲ့ပတ်သက်ပြီးလှုံ့ဆော်တာအားပေးတာတွေလုပ်ရင်အကြံဖတ်ဥပဒေနဲ့ညီစွမ်းတာဖြစ်လို့အခုလိုအရေးယူတာလို့ဒီနှစ်မေလက RFA ကိုဖြေကြားထားပါတယ် စစ်ကောင်စီကအခုထပ်ပိုပြီးဖိနှိပ်ချုပ်ချယ်လာမယ်ဆိုတာကြိုတင်ခံမှန်းထားပြီးဖြစ်တယ်လို့သတင်းတိုင်းကမျှော်လင့်ပြီးသူကာကွယ်ရေးတပ်ဖွဲ့ပြောရေးဆိုခွင့်ရှိသူကိုခန့်ကပြောပါတယ်။လာမယ့်2023မှာစစ်ကောင်စီကပုံမှုပြီးတော့ပေါ့နော်ဒေါ်လာအင်အားစုတွေပေါ်မှာရောပြည်သူတွေပေါ်မှာရောပုံမှုပြီးတော့တွင်းတွင်းကျယ်ကျယ်ဖိနှိပ်ချုပ်ချယ်မှုတွေပေါ့နော်အင်တာနက်ဖုန်းလိုင်းစသည့်အဖ
ို့ကြိုးပမ်းနေတယ်ဆိုပြီးကုလသမဂ္ဂလူ့ခွင့်ရေးကျွမ်းကျင်သူတွေကကန့်ကွက်ထားကြပါတယ်။စည်ရေးပြန်ဆိုင်မှုပိုများလာတာနဲ့အမျှအခြေခံလူ့ခွင့်ရေးတွေပိုပြီးထိန်းချုပ်ခံလာရနိုင်တယ်လို့အမည်မဖော်လိုတဲ့ဥပဒေပညာရှင်တဦးကသုံးသပ်ပါတယ်။ရှိနေတဲ့နိုင်ငံရေးအခင်းအကျင်းပေါ်မှာမူတည်ပြီးပေါ်ပေါက်လာတဲ့အတွက်နောက်နောက်လည်းပဲဒီတဲ့ပိုပြီးကျေကျေပြန့်ပြန့်ထိန်းချုပ်ခံနိုင်တဲ့အနေအထားရှိတယ်။စည်ရေးပြန်ဆိုင်မှုကျေပြန့်လာလေလေစည်ရေးပြန်ဆိုင်မှုရထိန်းချုပ်ဖို့လိုအပ်ချက်တွေပေါ်မှာမူတည်ပြီးတော့ဒီအခွင့်အရေးတွေဒီကျွန်တော်တို့ထိန်းချုပ်ခံရမယ်တားမြစ်ခံရမယ်အနေအထားပို့ပြီးတော့အလားအလာကြီးများနေတယ်လို့ဒီလိုပဲပြောရမှာဖြစ်ပါတယ်စစ်တပ်ဟာ2021 February 1ရက်နေ့မနက်ကအာနာစသိမ့်ချိန်မှာအင်တာနက် line တွေဖြတ်တောက်ခဲ့တာကြောင့်တနိုင်ငံလုံးဆက်သွယ်ရေးတွေပြတ်တောက်ခဲ့ရပါတယ်နောက်ပိုင်းမှာလည်းရန်ကုန်မန္တလေးလိုစီးပွားရေးမြို့ကြီးတွေမှာတော့မကြာခဏဆိုသလိုအင်တာနက်အသုံးပြုခွင့်ကိုထိန်းချုပ်ခဲ့တာပါအာနာမသိန်းခင်ကရခိုင်တပ်တော် AA နဲ့တိုက်ပွဲပြင်းထန်ခဲ့ချိန်မှာရခိုင်ပြည်နယ်နဲ့ချင်းပြည်နယ်ကမြို့နယ်တွေဟာကမ္ဘာအကြမ်းဆုံးအင်တာနက်ဖြတ်တောက်ခံရတဲ့ဒေသတွေဖြစ်ခဲ့ပါတယ်။အာနာသိန်းပြီးနောက်ပိုင်းမှာတော့စစ်ကောင်စီကိုခုခံတော်လှန်ရေးအကောင့်နဲ့စကိုင်းချင်းမကွေးကချင်ကယားတို့ကမြို့နယ်အတော်များများမှာအင်တာနက်အပြင်ဖုန်းလိုင်းကိုပါဖြတ်တောက်ခဲ့ပါတယ်။ဆက်သွယ်ရေးတွေပြတ်တောက်နေတာကြောင့်တော်လှန်ရေးအင်အားစုတွေမှာစိန်ခေါ်မှုတွေကြုံရသလိုပြည်သူတွေရဲ့နေစဉ်လူမှုဘဝတွေကလည်းအခက်အခဲတွေနဲ့ရင်ဆိုင်နေရတာပါ။လာမယ့်2023မှာစစ်ကောင်စီရဲ့ပြောင်စုရွေးကောက်ပွဲကော်မရှင်ကကျင်းပမယ့်ရွေးကောက်ပွဲရှိနေတာကြောင့်မြန်မာပြည်သူတွေအင်တာနက်လူမှုကွန်ရက်အသုံးပြုမှုအပေါ်ပိုဖိနှိပ်ခံလာရနိုင်တယ်လို့သုံးသပ်ချက်တွေရှိနေကြောင်းတင်ပြလိုက်ပါတယ်ရှင်။ကျွန်မဇမဝင်းမှာအမေရိကန်ပြည်ထောင်စုဝါရှင်တန် DC ကနေစူးစီးတင်ဆက်ခဲ့တာပါရှင်။